မင်္ဂလာပါကျွန်တော်နေဆိုင်ကျူတိုနေပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်ဒီဗီဒီယိုသင်ခန်းစာလေးမှာဆိုရင် Adobe Premiere မှာကျွန်တော်အနေနဲ့ graphic shape transition ပုံစံမျိုးကိုလုပ်ပြပေးတော့အောင်ဖြစ်ပါတယ်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ကြည့်လိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ footage ကိုထည့်လိုက်ပါတော့နှစ်ခုပေါ့မတူညီတဲ့နှစ်ခုပေါ့နော်ကျွန်တော်ကတော့ဒီဗီဒီယိုနဲ့ပဲနမူနာလုပ်ပြပေးတော့မယ်နှစ်ခုလုံးပေါ့နော် transition ဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုနှစ်ခုကြားမှာဖြစ်ရပါမယ် okay အဲ့ဒါဆိုရင်တော့ကျွန်တော်တို့အပေါ်ကိုဆွဲတက်လိုက်မယ်ပေါ့နော်ကျွန်တော်ဗီဒီယို2မှာထားလိုက်မယ်ပြီးဆိုတာနဲ့ကျွန်တော်တို့ဒီဘက်ခြမ်းကိုရွှေ့လိုက်ရမှာပေါ့နော်အဲ့နေရာမှာကျွန်တော်တို့ကရွှေ့တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ benefit frame ရွှေ့မှာလဲပေါ့နော်အောက်မှာကြည့်လိုက်မယ်ကျွန်တော်တို့ဒီမှာပေါ့နော် frame တွေကိုတွေ့နေရမှာဖြစ်ပါတယ်ဒီ frame ပေါ့နော် arrow key ကိုနှိပ်ပြီးတော့တစ်ချက်ရွှေ့လိုက်မယ်ဆိုရင်ကျွန်တော် frame တစ်ခုကြည့်သွားမယ်ကျွန်တော်တို့လောက်ထားတာ frame များမယ်ဆိုရင်ကျွန်တော်တို့ဒီ transition ကနေမှာဖြစ်တယ်ကဲ frame ကကျွန်တော်တို့9 frame နဲ့ပဲသတ်မှတ်ထားရဆိုရင် transition ကမြန်မယ်ကဲ10 frame 20အထက်တွေဆိုရင်တော့ကျွန်တော်ရဲ့ transition ကနေမှာပဲဖြစ်ပါတယ်Okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုမှာ transition အရင်မမြန်ဘူးဖြစ်တဲ့အတွက်ကျွန်တော် frame 20လောက်ထားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဗီဒီယိုဒီနားလောက်ထားလိုက်မယ်ဒီဆုံးကျွန်တော် indicator လေးကိုဒီနားလေးထားလိုက်မယ်ဒီဗီဒီယိုရဲ့အဆုံးပေါ့နော်ရှစ်ကိုနှိပ်ပြီးတာနဲ့ arrow key ဘယ်ဘက်ခြမ်းကိုကျွန်တော်တို့တစ်ချက်ခောက်လိုက်မယ်ဆိုရင် key frame 5ခုချသွားမှာဖြစ်ပါတယ်မဟုတ်ရင်ကျွန်တော်တို့က1 frame စီပဲသွားနိုင်မယ်ဆိုအချိန်ကြာနေတယ်အဲ့ကြောင့်ပေါ့နော်ကျွန်တော် keyboard ပေါ်ကရှစ်လေးကိုဖိပြီးတော့ arrow key ဘယ်ဘက်ခြမ်းကိုတစ်ချက်နှိပ်လိုက်မယ်ဆိုရင် key frame 5ခုချသွားဖြစ်ပါတယ်ကျွန်တော်တို့က20လို့ချင်တာဖြစ်တဲ့အတွက်3ချက်နှိပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ key frame 20ချသွားပြီဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ပြီးရင်နည်းနည်းလေးပြန်ဆုပ်ပေးလိုက်မယ်ဒါဆိုရင်ဒီကြားထဲမှာ key frame 20ချသွားပြီပေါ့နော်ပြီးရတဲ့ကျွန်တော်တို့ razor tool လေးကိုယူပြီးတော့ဖြတ်ရမှာဖြစ်ပါတယ်ဖြတ်ပြီးတာနဲ့ selection tool ကိုပြန်ယူပါပြီးပြီဆိုရင်ကျွန်တော်အောက်ကိုဆွဲချလိုက်ပေါ့နော်အဲ့ဆိုဒီပုံစံလေးရရှိမှာဖြစ်ပါတယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ transition လုပ်မှာကပထမဆုံးပုံစံကကျွန်တော်ဒီ set wine ပုံစံမျိုးနဲ့ပေါ့နော်ကျွန်တော် transition တစ်ခုကိုလုပ်မှာဖြစ်ပါတယ်အဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာပေါ့နော် shape မှာကျွန်တော်လာကြည့်မယ်ဒီ shape မှာဆိုရင်ကျွန်တော်တို့ second အကြာလေး click ဖိပေးလိုက်အဲ့ဆိုရင်ဒီလို3ခုထွက်လာမှာပေါ့နော်ကျွန်တော်အဲ့နေရာမှာဒီ set wine ပုံစံလေးကိုယူလိုက်မယ်ပေါ့နော်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီ screen ပေါ်မှာလာနှိပ်ပြန်မှာဖြစ်ပါတယ်အဲ့တော့နှိပ်တဲ့ခါမှာ set wine ကို wine လို့ချင်တာဖြစ်တဲ့အတွက်ကျွန်တော်ရှစ်ကိုဖိထားပြီးတော့ရေးဆွဲပြန်မှာဖြစ်ပါတယ်ပြီးပြီဆိုရင်ကျွန်တော်လွတ်လိုက်ပါပြီးပြီဆိုတာနဲ့ selection 2ပြန်ယူပေးပါ set wine ကအလဲတဲ့ကြပါအောင်ကျွန်တော် control ဖိပြီးတော့ဆွဲပြန်မှာဖြစ်ပါတယ်ပေါ့နော် mouse နဲ့ဆွဲလိုက်ရင်အလဲကိုကြာလာမှာဖြစ်ပါတယ်ဒီလိုမျိုးဆိုရင်ပေါ့နော်ပြီးတာနဲ့ကျွန်တော်တို့ဒီနေရာလေးတွေကိုဖြတ်လိုက်မယ်ပေါ့နော်အဲ့နေရာမှာကျွန်တော် razor 2ယူပြီးတော့ဖြတ်လိုက်မယ်ပြီးပြီဆိုရင် selection 2ပြန်ယူပြီးတော့ကျွန်တော်ဒီတာလေးကိုဖြတ်လိုက်မှာဖြစ်ပါတယ်အဲ့ဆိုရင်ဒီတိုင်းလေးရရှိလာမှာဖြစ်ပါတယ်။ဘာမှတော့ပြောင်းလဲမှုတော့မရှိသေးဘူးเนาะကျွန်တော်တို့လောက်ရမှာဖြစ်ပါတယ်။ပြီးတာနဲ့ကျွန်တော်တို့က data ပေါ့เนาะ essential graphic ကိုကျွန်တော်တို့ခေါ်ရမှာဖြစ်ပါတယ်။အကယ်မတွေ့ဘူးဆိုရင်ကျွန်တော်တို့ဒီ window မှာလာပြီးတော့ essential graphic ဆိုတဲ့ဟာလေးကိုဖွင့်ထားပေးပါ။အဲ့ဒါမှကျွန်တော်တို့လောက်တဲ့ခါမှာသိစိတ်လုပ်ရမှာဖြစ်ပါတယ်။အကယ်ဒီနေရာမှာမလုပ်ဘူးဆိုရင်တော့ကျွန်တော်တို့ဒီ effect control မှာလည်းလုပ်လို့ရတာဖြစ်ပါတယ်။ဒီ shade တွေမှာပေါ့เนาะပြီးပြီဆိုရင်ကျွန်တော်ကဒီ data ကိုအဖြူရောင်ပေးထားလိုက်မယ်။ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဒီ stock ပေါ့နော် stock လောက်လိုက်မယ်ကျွန်တော်ဘယ်လောက်ထားမယ်ဆိုတော့ကျွန်တော်တို့ပေါ်မူတည်တယ်ကျွန်တော်တသေးလို့ချင်းလာပေါ့နော်ပြီးပြီဆိုရင်ကျွန်တော်ဒီအယောင်ကတော့တူမထားနဲ့ပေါ့နော်ကျွန်တော်တူနေလို့မရဘူးအဲဆိုရင်ကျွန်တော်တို့ကနည်းနည်းလေးသူ့နဲ့ကွဲခြားသွားအောင်ပေါ့နော်ကျွန်တော်ဒီဘက်အယောင်လေးကိုထားပေးလိုက်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဆက်ဝိုင်းပုံပေါ့နော်သေးရနေပြီးတော့ကြီးလာတဲ့ခါမှာဆိုတခြားဗီဒီယိုရောက်သွားတာပေါ့နော်ဒီဗီဒီယိုရောက်သွားတာဖြစ်တဲ့ပုံစံမျိုးကိုကျွန်တော်လုပ်မှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ကဘယ်မှာသွားမလဲဆိုတော့ဒီမှာပေါ့နော်သူ့ရဲ့ scale မှာပေါ့နော်ကြီးလာမယ်ဆိုရင်ကျွန်တော်တို့ဒီဗီဒီယိုကိုရောက်သွားတဲ့ပုံစံမျိုးလုပ်မှာဖြစ်ပါတယ်ပေါ့နော်အရင်ဆုံးကျွန်တော်တသေးလေးထားလိုက်မယ်တုံညောက်ထားလိုက်မယ်ပေါ့နော်အဲ့မှာဆိုရင်ကျွန်တော်ရှင်းလေးပို့ဖြစ်သွားအောင်ကျွန်တော် effect control ကိုလာမယ်effect control နဲ့လာမယ်ဆိုဒီမှာ scale က3ညဖြစ်သွားပြီအဲ့တော့ကြောင့်ကျွန်တော်တို့ဒီ scale မှာ token animation တစ်လုံးပေးလိုက်မယ်ပေါ့နော် key frame တစ်လုံးပေးလိုက်မယ်ဒီမှာရောက်လာပြီပေါ့နော်ပြီးပြီဆိုတာနဲ့ကျွန်တော်ဒီအလဲမှာနဲ့ထားလိုက်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ scale ကိုပေးကြည့်လိုက်မယ်ပေါ့နော်အဖြူထိပေါ့နော်ဒီလိုမျိုးဟာမထားနဲ့ပေါ့နော်အပြည့်ထားလိုက်မယ်အဖြူပြီးပြီဆိုတာနဲ့ကျွန်တော်ဒါကိုအဆုံးထိထားလိုက်မယ်ဒီလိုမျိုးရရှိလာမှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော် key frame ကို right click out ပေါ့နော်နောက်တစ်ခုကတော့ in ပေါ့နော်ပြီးတာနဲ့ကျွန်တော်တို့ဒီသူ့ transition လေးကို slow ပုံစံမျိုးဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးပြန်ပြီးတော့ပြောင်းလိုက်လို့ရပါတယ်။ Okay เนาะပြီးပြီဆိုရင်ဒီလိုမျိုးရရှိလာမှာဖြစ်ပါတယ်။အဲဆိုရင်ဒီမျိုးကြီးလာတာပေါ့နော်။အဲ့ဒါဆိုရင်တော့ကျွန်တော်တို့ကဒီထဲမှာဗီဒီယိုမရောက်သေးဘူးပေါ့နော်။ရောက်အောင်ကျွန်တော်တို့က effect တွေကိုလာမယ်။ effect တွေကနေပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်။ဘာရှာမလဲဆိုတော့ track mark key ပေါ့နော်။အဲဆိုရင်မှာပေါ့နော်။ဒီဒါလေးကိုတင်မယ်။အဲ့ဒါလေးကိုဒီ track mark key လေးကိုကျွန်တော်ရဲ့ဗီဒီယိုမှာပေါ့နော်။ထားပေးရမှာဖြစ်ပါတယ်။ထားပေးလိုက်ပါ။ဗီဒီယိုကကျွန်တော်ရဲ့ set wine တဲ့ကိုထည့်မှာဖြစ်တဲ့အတွက်ပေါ့နော်အဲကြောင့်ဒီ set wine ကဘယ် track မှာရှိတာလဲပေါ့နော်ဗီဒီယိုဘယ်လောက်မှာရှိတာလဲဗီဒီယို3မှာရှိတာဖြစ်ပါတယ်အဲကြောင့်ဗီဒီယို3ကိုကျွန်တော်ရွေးပြလိုက်ရင်ဒီ set wine တဲ့ကိုကျွန်တော်ဗီဒီယိုကရောက်သွားပြီဖြစ်ပါတယ်โอเคเนาะအဲဆိုရင်တော့ကျွန်တော်တို့ပြန်ပြီးတော့ play ကြည့်မယ်အဲဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုက set wine တဲ့ကိုရောက်သွားပြီဖြစ်ပါတယ်ကျွန်တော်တို့က stock ထည့်ထားတယ်ဒါပေမဲ့ stock နဲ့ဗီဒီယိုနဲ့ကရောနေတာပေါ့နော်အဲ့မျိုးရောနေတဲ့အတွက်ကျွန်တော်တို့အဆင်မပြေဘူးအဲ့ဒါကြောင့်ဘာလုပ်ရမလဲဆိုတော့ဒီ track mark key ထဲမှာကျွန်တော်တို့ဒီမှာပေါ့နော် composite using မှာအဲ့ဒီမှာဘာလုပ်ရမလဲဆိုတော့ဒီ mask blue mask ကိုထားပြန်မှာဖြစ်ပါတယ်အဲ့ဒါလေးကိုနှိပ်ပေးလိုက်ပါအဲ့ဆိုရင်ကျွန်တော်တို့ဒီမှာတတိတာလေးပေါ့နော်
ဒီမှာလားကျွန်တော်တို့ stock ထည့်ထားတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ကထားပေးအောင်ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပြန်ကြည့်မယ်ပေါ့နော်ကျွန်တော်တို့ဒီ graphic မှာလန်နေမယ်အဲ့မှာကျွန်တော်တို့ကဒီမှာအယောင်ပြောင်းမယ်ဆိုရင်နော်ကျွန်တော်တို့အယောင်ပြောင်းတဲ့ပုံမှာမူတည်ပြီးတော့သူကအယောင်ထင်းသွားပြီးအဖြူအောင်ထားလိုက်မှဆိုတာမသိတာဖြစ်နေတာပေါ့နော်တူနေတယ်အဲ့ဒါကြောင့်ကျွန်တော်တို့ကအယောင်ပြောင်းပေးရတာဖြစ်ပါတယ် maroon ပုံစံဖြစ်သွားတယ်အဲ့ဆိုရင်ကျွန်တော်တို့ဒီလောက်ပုံစံထားလိုက်မယ်ပေါ့နော်ပြီးရင် okay ကျွန်တော်တို့ကထပ်ပြီးတော့ stock တွေထည့်ချင်တယ်ဆိုတော့ထည့်လို့ရပါတယ်အဲ့ဆိုရင်ဒီနေရာမှာပေါ့နော်အပေါင်းလေးကိုနှိပ်လိုက်မယ်အပေါင်းလေးကိုနှိပ်လိုက်ရင် stock နှစ်ခုထွက်လာတယ်အဲ့ stock ကိုလည်းကျွန်တော်တို့ကပေးကြည့်လိုက်မယ်ပေါ့နော်ပေးပြီးတော့ရှိနေတဲ့ထပ်ပေးကြည့်လိုက်မယ်ပြီးရင်သူ့ကိုလည်းဘာပြောင်းပေးရမလဲဆိုတော့ကျွန်တော်တို့ကအယောင်ပြောင်းပေးရမှာဖြစ်ပါတယ်အယောင်တူနေရင်မရအောင်ပေါ့နော်အဲ့တော့ကြောင့်သူ့အနေနဲ့လေးအယောင်မြင့်တာပြောမယ်ဆို maroon ပုံစံဖြစ်သွားတာပေါ့နော်အဲ့ဆိုရင်တော့ okay နေလိုက်မယ်ပြီးပြီဆိုရင်သူ့ထပ်ပြီးတော့ကြည့်လို့ရတယ်ဒါကတော့ကိုယ့်ရဲ့အကြိုက်ပေါ်မူတည်တာပေါ့နော်ကျွန်တော်လည်းဒီလိုပုံစံရရှိလာမယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီဒါလေး fit ပြန်ထားပေးမယ်ပြီးရင်ပြန်ပြီးတော့ play ကြည့်မယ်ပေါ့နော်ဒါကတော့ကျွန်တော်အလဲနေပြီးထွက်လာတယ်ကျွန်တော်တို့ကဘေးကနေပြီးထွက်လာလဲရတယ်ဘယ်ကနေပြီးထွက်အောက်ကနေပြီးထွက်ဘောကနေပြီးထွက်ကျွန်တော်တို့လုပ်လို့ရပါတယ်ဒါကကျွန်တော်တို့အနေနဲ့အလဲကနေလုပ်ပြလိုက်တာဖြစ်ပါတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ပထမဆုံး transition တစ်ခုကိုရရှိသွားပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒုတိယ transition ပုံစံတစ်ခုကိုကြည့်လိုက်အောင်ပေါ့နော်အဲ့ဆိုရင်တော့ကျွန်တော်ခဏတော့တိုင်မယ်ဒီနောက်ကဗီဒီယိုသွားမှာပေါ့နော်ဗီဒီယိုကတော့တူပဲဒါပေမဲ့ကျွန်တော်တို့လုံးတဲ့ပုံကွာမှာပေါ့နော်ပုံစံနောက်တစ်မျိုးပေါ့ကျွန်တော်တို့ဒီတစ်ခါကလေးဓာတ်ပုံစံမျိုးပေါ့နော်လေးဓာတ်ပုံစံလုပ်လို့ရတယ်ဒေါင်းလိုက်ပုံစံလုပ်မျိုးလုပ်လို့ရပါတယ်ပေါ့နော်ဒေါင်းလိုက်ပုံစံလုပ်ပြမှာဖြစ်ပါတယ်ပေါ့နော်ဒီလိုအများလိုက်ပုံစံလေးအဲ့ဆိုရင်ခဏတာပုံစံနီးတိုင်းပဲကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီအလဲကိုထားလိုက်မယ်ပေါ့နော်ဗီဒီယိုနှစ်ခုကြာအလဲကိုထားမယ်ကျွန်တော်တို့ဒီဒါသူ့ရဲ့ transition နည်းနည်းလေးပေးမြတ်မယ်ပဲပေးနေမယ်ပဲဖြစ်ပေါ့နော်ကျွန်တော်တို့ကဒီသူ့ရဲ့ key frame ညာရင်ကျွန်တော်ရဲ့ transition ကနေမယ် key frame နေရင်ကျွန်တော် transition ကမြင်နေမှာဖြစ်ပါတယ်အဲ့တော့ကြောင့်ကျွန်တော်15 frame လောက်ချလိုက်မယ်ပေါ့နော်အဲ့တော့8ကိုဖိပြီးတော့ arrow key ကိုဘယ်ဘက်ချန်ကိုသွားမယ်1 2 3အဲ့ဆို15 frame ချသွားဖြစ်ပါတယ်ပြီးရတယ်ကျွန်တော်ဒီအပေါ်တင်ပြီးတော့ဒီဘက်ချန်ကိုဆွဲပေးလိုက်မယ်ပြီးပြီဆိုရင်ကျွန်တော် razor tool လေးကိုယူပြီးတော့ဖြတ်ပေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ selection tool ပေးလိုက်ပါပြီးပြီဆိုရင်အောက်ဆွဲချလိုက်ပေါ့နော်ဒီလိုပုံစံရရှိလာမှာဖြစ်ပါတယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ကဒီထဲမှာကျွန်တော်တို့ shape ခုပြန်ပြောင်းအောင်မှာဖြစ်ပါတယ်အဲ့ဒါကြောင့်ဒါလေးကို second လောက်ဖိပြီးပြီတာနဲ့ rectangle tool ကိုယူလိုက်မယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ fit ဆိုတဲ့နေရာကိုကျွန်တော်25လောက်ပြောင်းလိုက်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့နည်းနည်းကြီးလေးပေါ့နော်ကွက်တီတော့မလုံးနဲ့ပေါ့နော်နည်းနည်းကြီးလေးဆွဲပေးလိုက်မယ်ပေါ့နော်ဘာကြောင့်ဒီလိုမျိုးလေးပေါ်နေတာလဲပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ shape မှာပထမတစ်ခေါက်လောက်ထားတဲ့ဟာပါနေတာပေါ့နော်အဲ့တော့ကြောင့်ကျွန်တော်တို့ချက်ဖြုတ်ထားလဲရတယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော် fit ကိုပြန်ထားပေးမယ်ပြီးပြီဆိုရင်ကျွန်တော်ဒီနေရာမှာ razor tool ယူပြီးတော့အနောက်ပိုင်လိုက်မယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော်ဖြတ်လိုက်ပါမယ်ဒီလိုပုံစံလေးရရှိလာမယ်အဲ့ဒါကြတော့ဘာမှတော့မပေါ်သေးဘူးပေါ့နော်ဒါကိုကျွန်တော်တို့ကလှုပ်ရှားအောင်လုပ်မှာဖြစ်ပါတယ်အဲ့တို့ဒီလိုမျိုးပေါ့နော် effect control တွေက shape တွေကိုလာမယ်ဖွင့်မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ position ကိုပေါ့နော်ဘေးကနေညာလာမယ်ပုံစံကိုလုပ်မှာဖြစ်ပါတယ်ဒီလိုပုံစံပေါ့နော်အဲ့ဆိုရင်ကျွန်တော် position ကိုတစ်ချက် key frame ကိုပေးလိုက်မယ် to animation လေးကိုပြီးပြီဆိုတာနဲ့အနောက်ဆုံးထားလိုက်မယ်ပြီးပြီဆိုတာနဲ့ဒီလွတ်နေတဲ့နေရာကိုကျွန်တော်တို့ဒီဘက် channel ပေါ့နော် h နဲ့ y ပေါ့နော်ဒါ x ဘက်ကိုကျွန်တော်ဒီဘက်ကိုဆွဲလိုက်မယ်ပေါ့နော်ဘယ်ဘက် channel အဲ့ဆိုရင်ဒီလိုလေးရရှိလာမှာဖြစ်ပါတယ်ကျွန်တော် play ကြည့်မယ်ပေါ့နော် okay ဒီလိုမျိုးရရှိလာမှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော် key frame ကို right click အောက်ပြီးတာနဲ့ကျွန်တော်တို့ key frame ကို e in ပေါ့နော်ပြီးတာနဲ့ကျွန်တော်ဒီတာကိုသူ့အနေနဲ့ပေးနေမှာဖြစ်တဲ့အတွက်ဒီကိုနေရနေပြီးတော့မြန်သွားတဲ့ပုံစံပေါ့နော်။ဘာကြောင့်မြန်နေတာလဲဆိုတော့ခဏကျွန်တော်ပြောတဲ့အတိုင်းပဲဒီ key frame က15 key frame 15ခုပဲရှိမှာဖြစ်တဲ့အတွက်ကျွန်တော် transition ကပုံမြန်ပြီပေါ့နော်။ခဏတစ်ခုက20ဖြစ်တဲ့အတွက်နည်းနည်းနေတာပေါ့နော်။ Okay အဲ့ဒါဆိုရင်ကျွန်တော်ဘာဆက်လုပ်ရမလဲဆိုတော့ခဏတော့အတိုင်းပဲကျွန်တော်အောက်က video တွေကိုကျွန်တော်တို့ဗာထည့်ရမယ်ဆိုတော့ effect သွားမယ်effect ကိုတွားပြီးတာနဲ့ကျွန်တော်တို့ဒီမှာပေါ့နော် tremor key ဆိုတဲ့ဗီဒီယိုလေးကိုဆွဲထည့်လိုက်မယ်ပြီးတာနဲ့ကျွန်တော်ရဲ့ graphic shape ကအဘယ်မှာရှိတာလဲပေါ့နော် video 3 မှာဆိုရင် video 3ကိုကျွန်တော်တို့ရွေးချယ်ပေးအောင်ဖြစ်ပါတယ်ဒီထဲမှာ video 3ပေါ့နော်အဲဆိုရင်ကျွန်တော်ရဲ့ video က shape တွေဝင်သွားဖြစ်ပါတယ်เนาะအဲဆိုဒီလိုမျိုးရရှိတာဖြစ်ပါတယ်Okay ခဏတော့အတိုင်းပဲကျွန်တော်တို့ကဒီလိုဝင်သွားပြီဆိုရင်ကျွန်တော်တို့ရဲ့ shape မှာပေါ့နော်ကျွန်တော်တို့က stock တွေထည့်ထားရတယ်ဆိုရင်ဒီ shape ကိုလာမယ် stock တွေကိုဖွင့်လိုက်မယ်ပေါ့နော်Okay ဖွင့်လိုက်ပြီဖွင့်ပြီဆိုရင်ဘာကြောင့်မပေါ်ရလဲဆိုတော့ကျွန်တော်တို့ရဲ့ခဏတော့ပြောလိုက်လဲ trademark key တွေပြောင်းပေးရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီထဲမှာ mask လူ mask ဆိုတဲ့ဟာကိုပြောင်းပေးရမှာဖြစ်ပါတယ်ဒီဓာတ်လေးပေါ်လာဖြစ်တဲ့အတွက်ကျွန်တော်တို့က graphic ကိုသွားပြီးတော့ effect control ပေါ့နော်သွားမယ် pin position မှာနည်းနည်းလေးအနောက်ဆုတ်ပေးလိုက်ဘာကြောင့်လဲဆိုတော့စတင်တစ်ခုကကျွန်တော်တို့ကဒီ stock မပါတဲ့အတွက်ကျွန်တော်ဒီလောက်ပဲသတ်မှတ်ပေးလိုက်တယ်ပေါ့နော် Okay stock ပါတဲ့အတွက်သူကနည်းနည်းလေးပုံနေတယ်အဲ့အတွက်ကြောင့်ကျွန်တော်နောက်ဆုတ်ပေးလိုက်မယ်ပေါ့နော်ပြီးတာနဲ့ဒီလိုမျိုးရရှိလာဖြစ်ပါတယ်
ဒါဆိုရင်အမြန် transition ပုံစံပေါ့နော်အနေလို့ချင်တယ်ဆိုရင်ကျွန်တော်တို့ frame ကိုဒီထိထားပေးလိုက်ပေါ့နော်ဒီလောက်ထိဆိုရင်ပို့ပြီးတော့နေသွားမှာဖြစ်ပါတယ်ပေါ့နော်ဒါကတော့ဒုတိယ shape transition ပုံစံကိုလုပ်ပြပေးသွားတာဖြစ်ပါတယ်ပေါ့နော်ဒီတိုင်းကတော့အများလိုက်လာတယ်ကျွန်တော်တို့ design လိုက်လာခြင်းလည်းရတယ်အပေါ်ကနေဆင်းလာလည်းရတယ်ပေါ့နော်ဒါကတော့ကိုယ်တိုင်ဖန်တီးလို့ရပါတယ်ကျွန်တော်အနေနဲ့ကတော့အများလိုက်လုပ်ပြပေးသွားတာဖြစ်ပါတယ်ပေါ့နော်ကဲ down လိုက်ဆိုရင် effect control ထဲမှာပေါ့နော်သူ့ဒီလိုမျိုးပေါ့နော်အပေါ်ကနေပေးဆင်းလာရမှာပေါ့နော်ပေါ်ကနေပြီးတော့ဖြည်းဖြည်းချင်းစီအောက်ဆင်းလာရမှာပေါ့နော်ဒါကတော့ကျွန်တော်အများလိုက်နဲ့လုပ်ပြပေးသွားတာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ graphic shape transition ပုံစံတစ်ခုကိုနားလည်ပြီလို့ထင်ပါတယ်အဲ့ဆိုရင်တော့ကျွန်တော်တို့မတူညီတဲ့ပုံစံတွေလိုက်လို့ကြည့်လို့ရပါတယ်ပေါ့နော်ဒါကတော့ကျွန်တော်အနေနဲ့နမူနာအနေနဲ့ transition တစ်မျိုးကိုလုပ်ပြပေးသွားတာဖြစ်ပါတယ်ကျွန်တော်ရဲ့ tutorial လေးကတော့ဒီလောက်ပါပဲနောက်ထပ် tutorial တွေဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ shine tutorial လေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်